န်လေးတိုင်းဒေသကြီးပြည်တော်မျိုးနဲ့ဆေးဆရာသင်းဤမျက်နှာစုံကြီးနှစ်ပတ်လည်စီဝေးကိုယနေ့နေ့ဆယ်နာရီကသင်္ဘန်ကုန်းရက်ခွေ့ရှိမျိုးနဲ့ဆေးဆရာသင်းယုံစီဝေးခန့်မ၌ကျင်းပပြုလုပ်ခဲ့ပါတယ်။ဆိုပါစီဝေးပွဲမှာမျိုးနဲ့ဆာရေးဆရာသင်းဥက္ကရာဆရာချမ်းမြင့်အေးဝက်လက်ကဒီနေ့ဟာမိမိမျိုးနဲ့ဆေးဆရာသင်းဝင်များဤအနာစုံကြီးနှစ်ပတ်လည်စီဝေးဖြစ်ပြီးသင်းဝင်များချင်းချင်းစီးလုံးကြီးညွတ်စွာနေထိုင်ကြရမှာဖြစ်ကြောင်းယခုနှစ်မေလမှာမြန်မာနိုင်ငံဆိုင်ဆရာသင်းကနှစ်ပတ်လည်စီဝေးကျင်းပရမှာဖြစ်တဲ့အတွက်မိမိတို့မျိုးနယ်မှာကိုယ်စားလှယ်တစ်ယောက်ရွေးချယ်ဆွေးနွေးပေးရမှာဖြစ်ကြောင်းထို့နောက်မျိုးနယ်ဆေးဆရာသင်းဤရငွေသုံးငွေရှင်းတန်းအားဖတ်ကြားရှင်းပြပြီးမြန်မာနိုင်ငံဆိုင်ဆရာသင်းဤလမ်းညွှန်ချက်ပေးဖို့စာများကိုဖတ်ပြပါတယ်ဆက်လက်၍တက်ရောက်လာကြသည့်တင်းဝင်များကမိမိတို့သိရှိလိုသည်များမေးမြန်းဆွေးနွေးကြရာမြို့နယ်ဆေးဆရာသင်းဥက္ကဋ္ဌကပြန်လည်ရှင်းလင်းဖြေကြားခဲ့ပါသည်။စီဝေးကျင်းပမှုနှင့်ပတ်သက်ပြီးတာဝန်ရှိသူတို့ဦးကယခုလိုပြောကြားထားပါသည်။ကျွန်တော်တော့ဒီလိုမျိုးနဲ့ဆရာတရားတွေဟုတ်တာဥလောက်ဖြစ်ပါတယ်။ကလောင်မီရတော့ချမ်းမြေဝင်လည်းပါ။အဲကျွန်တော်တို့ဒီနေ့ဒီလိုမျိုးနဲ့ရဲ့ကျွန်တော်တို့အဲဒါတင်ခေါ်ဝင်နေရဲ့နှစ်ပတ်လည်စီဝေးကျင်းပတာဖြစ်ပါလေဒီလိုကျင်းပတဲ့အကြောင်းကလည်းကျွန်တော်တို့ငယ်ကအကြောင်းမျိုးမျိုးကြောင့်ကျွန်တော်တို့တနေ့တခါလိုအောင်မဲ့နှစ်ပတ်လည်စီဝေးတွေကိုမလုပ်လိုက်မလုပ်ခတ်နိုင်ဘူးပေါ့လေအဲဒီနေ့တော့ကျွန်တော်တို့မလုပ်လို့မဖြစ်တဲ့အနေထားရောက်နေတယ်ရောက်နေတယ်ဆိုတာမြန်မာနိုင်ငံဆိုင်ရာတင်ရလဲစာရီးပို့လာတဲ့စီဝေးတွေလုပ်ပါဖို့စီဝေးတွေကျင်းပဖို့အဲစီလုံးညီနေစွာနဲ့နေကြထိုင်ကြဖို့နောက်သူတို့ရဲ့စီကံချက်လေးတွေဒီဆိုင်ဆရာအသင်းဝင်တွေကိုအကုန်လုံးရှင်းလင်းပြဖို့အဲအဲ့လိုလမ်းညွှန်ချက်ဒီနဲ့နောက်တစ်ခါကျွန်တော်တို့ကမေလမှာကျင်းပမယ်မြန်မာနိုင်ငံဆိုင်ဆရာအသင်းဘူဇီဖွဲ့စီဝေးမှာလည်းကျွန်တော်တို့ကကိုယ်စားလှယ်လှုပ်ပေးရမှာဖြစ်ပါတယ်ကိုယ်စားလှယ်ရွေးချယ်ပေးရမှာဖြစ်တဲ့အတွက်မဖြစ်မနေနှစ်ပတ်လည်စီဝေးရပြီးတော့ကျွန်တော်တို့ဒီအသင်းပိုင်းကြီးရရှိပြီးတာ1993နဲ့ရရှိပြီးတာပါဒါပေမဲ့အသင်းပိုင်းဆောက်ဦးနေတော့ပြီးတဲ့ဒီကျွန်တော်ဥရလက်ထက်မှာပဲအဲ့ဒီပြီးတဲ့2လ3လစပြီးလုတ်ကင်လာတာလက်ရှိကျွန်တော်တို့အခါစီဝေးခါမှအမြင်ဖြစ်ပါတယ်အဲ့တော့ဒီလိုစီဝေးခါမှဖြစ်သွားပြီးကျွန်တော်တို့အသေးပိုင်းဆောင်ဦးလေးဖြစ်သွားတာဟုတ်ကကျွန်တော်တို့အနေနဲ့ယာယီဝမ်းသာကြပါတယ်အသေးဝင်နေရာလည်းဝမ်းသာကြတယ်ကျွန်တော်တို့မှမြင်ရှိပြီးတော့ဆောင်ဦးမရှိဘူးပေါ့အဲ့လိုဖြစ်တဲ့အခါကျတော့ကျွန်တော်တို့ခုလိုဖြစ်သွားတာအားလုံးဝမ်းသာကြပါတယ်အဲ့တော့ကျွန်တော်တို့သိမ့်ပိုင်ဒီနဲ့ဒီမြန်မာနိုင်ငံဆိုင်ဆိုင်သိရင်လမ်းညွှန်ချက်စီကံချက်များနဲ့ညီစီဝေးတွေကိုအစီစီဝေးတွေကိုလာပါစီဝေးတွေနောက်တစ်ခါတစ်ခါတည်းရင်းနဲ့ဆိုပြီးစီဝေးတွေကိုကျင်းပပြုလုပ်တော့မှာဖြစ်ပါတယ်ဒီသတင်းကိုမန္တလေးခရိုင်ပြည်ချားရေးနှင့်ပြည်သူ့ဆန်ရေးဦးစီးဌာနကရေးကူးပေးပို့ထားတာဖြစ်ပါတယ်